မင်္ဂလာပါရှင်ဇာကြီးခရိုရှီကနေပြီးတော့ပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ရှင်ဇာကြီးကအခုပြပေးသွားမယ်ဗီဒီယိုလေးရတော့ပေါ့နော်ဒီဗီဒီယိုလေးကဒီအခြေခံပေါ့နော်ဒီခရိုရှီကိုအခြေခံထိုးနည်းလေးတွေကိုဇာကြီးကလုပ်ပြပေးသွားပါမယ်ပြီးရင်သူ့ရဲ့ဒီခေါ်တဲ့အခေါ်အဝေါ်လေးတွေသင်္ကေတလေးတွေကိုလည်းပြပေးသွားပါမယ်ရှင်ခရိုရှီကိုစိတ်ဝင်စားပြီးတော့စပြီးထိုးခြင်းတဲ့သူတွေအတွက်ဒီအခြေခံဇာကြီးခုပြတဲ့ထိုးနီးပေါ့နော်ထိုးပြပေးမဲ့ဗီဒီယိုလေးကအသုံးဝင်မယ်လို့လည်းမျှော်လင့်ပါတယ်ရှင်ဆက်ပြီးကြည့်လိုက်မယ်နော်အဲ့တော့ဇာကြီးတို့စပြီးတော့ထိုးပြပေးသွားမယ်ပေါ့နော်ဒီတစ်ခုချင်းစီရဲ့အခေါ်အဝေါ်လေးတွေနဲ့သူ့ရဲ့ pattern လေးတွေကိုလည်းဇာကြီးကထိုးပြပေးသွားမယ်ပေါ့နော်အရင်ဆုံးဒီချီလေးပေါ့နော်ဒါကတော့ကြိုက်တဲ့ချီကိုတော့သုံးပြီးတော့ထိုးလို့ရပါတယ်ဒါမဲ့ဆက်စချင်းအခြေခံပေါ့နော်စပြီးထိုးမယ်ဆိုရင်တော့ဒီချီလုံးအကြီးပေါ့နော်အကြီးကိုသုံးပြီးတော့ထိုးတာတော့ပို့ပြီးတော့အဆင်ပြေပါတယ်ဇာကြီးကတော့ဒီ 5 line ကိုတော့recommend ပေးချင်တယ်ပေါ့နော်ဘာလို့ချီလုံးကြီးတဲ့ခါကျတော့စထိုးတဲ့သူတွေအတွက်ကကန်ရပြူရတာပို့ပြီးအဆင်ပြေလို့ပါရှင်အဲ့ဒါကြောင့်ဒီချီလုံးအကြီးပေါ့နော်5 line ကိုစပြီးထိုးမဲ့သူတွေအတွက်အသုံးပြုပေးပါနော်ဇာကြီးလည်းအခု 5 line ပေါ့နော်ဒီချီလေးကိုထိုးမယ်ပေါ့နော်ဒီချီလေးတော့စပြီးထိုးပါမယ်ရှင်အဲ့တော့အခုစပြီးချီထိုးမယ်ဆိုရင်ဒါတော့ချီထိုးအပ်ပေါ့နော်တစ်ချောင်းထိုးအပ်လေးပါအခုစပြီးထိုးမယ်ဆိုရင်ဒါတော့ချီကိုဒီလိုမျိုးလေးခောက်ထုတ်လေးပေါ့နော်ခောက်ထုတ်လေးချီပြီးခွင်းလေးအဖြစ်ပေါ့နော်လုပ်လိုက်မယ်ပေါ့နော်ဒီလိုမျိုးလေးခွင်းလေးအဖြစ်ပေါ့နော်ဒီလိုခွင်းလေးဖြစ်လုပ်မယ်ပြီးသွားရင်ဒီလက်ဝါးပေါ့နော်လက်ဝါးပေါ်မှာဒါကျတော့ဒီချီကိုတင်မယ်တင်ပြီးတော့ဒီလက်တန်းကိုတစ်ပတ်ပတ်လိုက်ပါမယ်ရှင်တစ်ပတ်ပြီးတော့ဒီလက်ညှိုးဘက်ကနေပြီးတော့တင်မယ်တင်ပြီးတော့ဒီလက်ခလဲနဲ့ဒီလက်မနဲ့ကိုဒီခွင်းလေးကကင်ထားပြပါမယ်ရှင်ဒီလိုအနေထားလေးပေါ့နော်ဒီလိုအနေထားလေးရှားသွားပြီဆိုရင်ဇာကျူရာချီကိုစာထိုးလို့ရပြီပေါ့နော်အဲ့တော့ဒီလိုအနေထားလေးဖြစ်အောင်ဂိုင်ပါမယ်ရှင်အဲ့တော့ဒီအက်ကိုဂိုင်တဲ့အခါကျရင်လည်းတချို့တွေကတော့ဒီလိုမျိုးပေါ့နော်ဓားဂိုင်တဲ့ပုံစံနဲ့ဂိုင်ပါတယ်တချို့တွေကြတော့ဒီလိုဘောပင်ဂိုင်တဲ့ပုံစံနဲ့ဂိုင်နေပေါ့နော်အဲ့ဒါတော့အဆင်ပြေတယ်လို့ကိုအားတန်ရာပေါ့နော်ဂိုင်လို့ရပါတယ်ဒီလိုဓားဂိုင်တယ်လို့ဂိုင်လဲထိုးလို့လည်းရတယ်ဒီလိုဘောပင်ပုံစံဂိုင်လို့လည်းရတယ်အခုဇာကြီးကတော့ဒီဘောပင်ဂိုင်တဲ့ပုံစံနည်းလေးနဲ့ဂိုင်ပြီးတော့ထိုးပြပေးသွားပါမယ်ရှင်အဲ့တော့ဒီလိုပုံစံလေးရသွားပြီပေါ့နော်အဲ့တော့ဇာကျတော့စပြီးတော့ထိုးပြပေးမယ်ရှင်အဲ့တော့ဇာကျတော့အခုစပြီးထိုးတော့မယ်ပေါ့နော်ထိုးပြီဆိုရင်ဒီမှာဇာကြီးဒါလေးရေးပြပေးထားတယ်ပေါ့နော်အရင်ဆုံး chain ပေါ့နော် chain ကိုထိုးပါမယ်သူ့ကိုတော့ဖွမီလို့ခေါ်ကြတယ်ပေါ့နော်chain ရဲ့သူတင်ငေတလေးကတော့ဒီတင်ငေတလေးပါအရင်ဆုံးဒီတစ်ချောင်းထိုးမယ်ဆိုရင်တော့ဒီ chain ကတော့အမြဲတမ်းထိုးပါပါတယ်ဒီဖွမီပေါ့နော်အမြဲတမ်းထိုးပါတယ်အင်္ဂလိပ်လိုဆိုရင်တော့သူ့ကို chain လို့ခေါ်တယ်တင်ငေတလေးကသူက CH ဆိုပြီးတော့ဒီပတ်တန်တွေမှာသူ့ကို CH ဆိုပြီးသုံးပြီးတော့ဖော်ပြကြတယ်ပေါ့နော်အဲ့တော့စာကြီးကဖွမီပေါ့နော်ဖွမီ chain ကိုထိုးပြပေးမယ်ရှင်အဲ့တော့အရင်ဆုံးဒီလိုလေးကင်ထားလိုက်တယ်ကင်ပြီးတော့ဒီလက်ကိုပေါ့နော်ဒီလိုလေးထားလိုက်တယ်ထားပြီးတော့ဒီခွင်းထဲကိုဒီအက်လေးကိုထည့်ပြီးတော့ဇာကျတော့ဒီအက်ကိုဒီချီအောက်ကနေပတ်လိုက်တယ်ရှင်ပတ်လိုက်ပါတယ်ပတ်လိုက်ပြီးတော့ဇာကျတော့ဒီဟာကိုဆွဲယူလိုက်ပါမယ်ဒါမျိုးပေါ့နော်ဒါမျိုးဒါကို chain လို့ခေါ်ပါတယ်ရှင်ဖွမီလို့လည်းခေါ်ကြပါတယ်ရှင်အဲ့တော့ဇာကြီးကဒီလိုပုံစံလေးเนาะအဲ့တော့ဇာကြီး9ခုပေါ့နော် chain 9ခုကိုဇာကြီးထိုးပြပေးသွားမယ်ရှင်အဲ့တော့ဒီဟာလေးကိုချီအောက်ကနေပြီးတော့ကင်လိုက်တယ်ရစ်လိုက်တယ်ပေါ့နော်ရစ်ပြီးတော့ဇာကြီးကဒီချီလေးကိုဆွဲယူပြီးတော့ဒီအပေါက်ထဲထည့်လိုက်ပါတယ်ရှင်နောက်တစ်ခေါက်ထပ်ပြပေးမယ်เนาะအဲ့တော့ဒီဟာလေးကိုဇာကြီးကအောက်ကနေရစ်ပြီးတော့ဒီဟာလေးကိုဒီအပေါက်ထဲကနေဆွဲယူလိုက်တယ်အောက်ကနေရှစ်တယ်ပေါက်ထဲကနေဆွဲယူလိုက်တယ်ဒါလေးကိုသူကဖွမီ chain လို့ခေါ်ပါတယ်ရှင်ဇာတိဆက်ထိုးလိုက်မယ်နော်ခုနကခုဖြစ်အောင်1 2 3 4 5 6 9အဲ့တော့ဒါဆိုရင်ဇာကျတော့ဒါလေးပြီးသွားပြီပေါ့နော်ဒါလေးကဖွမီပေါ့နော်ဒီဖွမီ chain ထိုးပုံထိုးနည်းလေးပါရှင်ဒါလေးကတော့အခြေခံအနေနဲ့ချီထိုးတယ်ဆိုရင်အမြဲတမ်းပါမဲ့ဒီ chain လေးပါရှင်အဲ့တော့ဒါလေးကဖွမီပါရှင်
အဲ့တော့အခုက single crochet ကိုဆက်ပြီးထိုးပြပေးသွားပါမယ်ရှင်single crochet ကတော့ဒီအင်္ဂလိပ်လိုတော့သူက single crochet ပေါ့နော်ဒီ SC လို့သူ့ကိုခေါ်တယ်မြန်မာလိုဆိုရင်တော့တိုင်တူပါရှင်သူ့ရဲ့တင်ငေတာလေးကတော့ဒီ HCL plus ရဲ့ပေါ့နော်ဒီတင်ငေတာလေးဒါလေးကို SC ရောစာကြီးထိုးပြပေးသွားပါမယ်ရှင်ဒါခုနကဖွန်မီလေးထိုးခဲ့တယ်ပေါ့နော်ဖွန်မီထိုးခဲ့ပြီးသွားရင်ဒါကျတော့တိုင်ဖွန်မီတစ်ထိုင်တက်လိုက်ပါမယ်ရှင်တက်ပြီးရင်အခု SC ပေါ့နော် single crochet လေးထိုးမယ်ဆိုရင်သူ့ဘေးကအပေါက်လေးရှိပါတယ်ဒီအပေါက်လေးပေါ့နော်ဒီအပေါက်လေးကိုဆိုတော့ဒီအက်လေးထိုးထည့်လိုက်တယ်ပြီးွားရင်ဒီချီကိုရှစ်လိုက်တယ်ရှစ်ပြီးွားရင်သူကဒီမှာခွင်းလေးနှစ်ခွင်းပေါ့နော်ဒီအက်ထဲမှာဝင်နေတယ်အဲ့ဒါလေးကိုဆိုတော့ဒီတစ်ပတ်ရှစ်ပြီးတော့ဒီဆွဲထုတ်လိုက်ပါမယ်ရှင်အက်လေးကိုဒါဆိုရင် single crochet SC ပေါ့နော်ဒီတိုင်တူလေးပြီးသွားပါပြီဒီနောက်တစ်ခေါက်လေးထပ်ပြပါမယ်အဲ့တော့သူ့ဘေးနားကအပေါက်လေးရှိပါတယ်ဒီအပေါက်လေးကိုထိုးလိုက်တယ်ထိုးပြီးတော့ဒီချီပေါ့နော်ချီကိုဒီအက်ကနေပြီးတော့ချီကိုရှစ်လိုက်ပါမယ်ရှစ်ပြီးရင်ဒီလိုကွင်းလေးနှစ်ကွင်းဖြစ်နေပါမယ်ရှင်အဲ့ကွင်းလေးနှစ်ကွင်းကိုဇာကျရာချီကိုတစ်ပတ်ထပ်ရစ်တယ်ရှစ်ပြီးတော့အဲ့ကွင်းလေးနှစ်ကွင်းနေရနေပြီးတော့ဒီအက်ကိုချီကိုယူပြီးအက်ကိုထုတ်လိုက်ပါမယ်ရှင်ဒါ SC ပါအဲ့လိုပဲဆက်ပြီးတော့ထိုးသွားလို့ရပါတယ်ရှင်ဒါသူ့ဘေးနားအပေါက်လေးရှိရယ်ပြီးသွားရင်ဒီဟာနှစ်ကွင်းဖြစ်နေတယ်ပြီးရင်ဇာကျရာချီကိုထပ်ထုတ်တယ်ဒီမှာထပ်ထိုးတယ်နှစ်ကွင်းဖြစ်နေတယ်ထပ်ထုတ်တယ်သူ့ဘေးနာအပေါက်ပေါ့နော်ထိုးတယ်ပြီးရင်ချီကိုရှစ်လိုက်တယ်ရှစ်ပြီးတော့ဒီလိုနှစ်ကွင်းလေးဖြစ်နေတဲ့အခါကျရင်ဒီအက်ကိုချီကိုရှစ်ပြီးတော့ဒီနှစ်ကွင်းလုံးကိုနှစ်ကွင်းလုံးကနေဆွဲထုတ်တယ်ဒါဆိုရင် single crochet SC ပေါ့နော်ဒီတိုင်မြန်မာလိုဆိုတော့တိုင်တူပေါ့နော်ဒါလေးပြီးသွားပါပြီရှင်အဲ့တော့တတိယအနေနဲ့ဇာကျတော့ဒီ head double crochet လေးပေါ့နော် HTC တိုင်လက်လေးကိုထိုးပြပေးသွားပါမယ်သူ့ရဲ့တင်ငေတာလေးကတော့ဒီပုံစံလေးပါရှင်သူ့ကိုတော့အင်္ဂလိပ်လို head double crochet HTC လို့ခေါ်ပါတယ်မြန်မာလိုဆိုတော့တိုင်လက်ပေါ့နော်အဲ့ဒါလေးထိုးပြပေးသွားပါမယ်ခုနကဇာကြီးထိုးခဲ့တဲ့ဒီဖွန်မီလေးရဲ့ SC single crochet လေးရဲ့ထိုးပြီးပြီဆိုရင်အခုhead double crochet လေးထိုးမယ်ပေါ့နော်အဲ့တော့ဇာကျတော့ဖွန်မီကိုနှစ်ခါပေါ့နော်ဘာလို့တိုင်လေးတက်လိုက်တယ်ပေါ့နော်နှစ်ခေါက်တိုင်လေးတက်လိုက်တယ်တက်ပြီးရင်တစ်ဖက်ပေါ့နော်လှည့်လိုက်ပါမယ်တစ်ဖက်လှည့်ပြီးသွားပြီဆိုရင်ဇာကျရာဒီ HTC လေးထိုးမယ်ပေါ့နော် HTC ထိုးမယ်ဆိုရင်ဇာကျရာတိုင်ကိုဒီလိုရစ်လိုက်တယ်ဒီလိုပြန်ပြမယ်เนาะဒီလိုမျိုးအောက်ကနေပြီးတော့ဒီလိုတိုင်လေးကိုရှစ်လိုက်ပါမယ်ရှင်ရှစ်ပြီးတော့ဒီအပေါက်မဟုတ်ဘူးဒီအပေါက်လေးပေါ့เนาะဒီအပေါက်လေးမှာထိုးလိုက်ပါမယ်ရှင်ထိုးပြီးတော့ဒီချီကိုထပ်ပြီးတော့ရှစ်တယ်ရှစ်ရင်ဒီမှာ3ပေါက်လုံးပေါ့เนาะဒီခွင်းလေး3ခုကဒီအက်လေးမှာတင်နေမယ်ပေါ့เนาะအက်လေးကဝင်နေမယ်ပေါ့เนาะအဲ့ဆိုရင်ဒါတို့ကတစ်ခေါက်ထပ်ရစ်တယ်ရှစ်ပြီးတော့ဒီခွင်း3ခုလုံးကိုအပီးထိထုတ်လိုက်တယ်ပေါ့เนาะဒီလိုပတ်တန်လေးဖြစ်သွားပြီပေါ့เนาะသူပုံစံလေးကသူ့ပုံစံလေးကဒီလိုလေးဖြစ်သွားပါပြီရှင်ထပ်ပြီးပြပါမယ်အဲ့တော့ဇာကျတော့ဒီချီကိုရှစ်လိုက်တယ်ရှစ်ပြီးတော့သူ့ဘေးကအပေါက်မှာထိုးလိုက်ပါမယ်ရှင်ထိုးပြီးရင်ဒီချီကိုထပ်ပြီးတော့ရှစ်ပြီးတော့ဒီအပေါက်ထဲထည့်တယ်ပြီးရင်3ခုဖြစ်နေပါမယ်ရှင်3ခုဒီအပေါက်လေးပေါ့နော်3ခုဖြစ်နေတယ်အဲ့3ခုကိုဇာကျတော့ချီကိုထပ်ရစ်တယ်ရစ်ပြီးတော့ဒီဟာကိုအကုန်လုံးပေါ့နော်ဒါဆွဲထုတ်လိုက်တယ်ပေါ့နော်ဒါဆိုရင် HTC head double crochet ဒါတိုင်လက်လေးပေါ့နော်တိုင်လက်လေးထိုးနေတာပါရှင်အဲ့တိုင်းပဲဆက်ထိုးသွားပါမယ်ရှင်တရစ်ရစ်တယ်ရစ်ပြီးဖေးနာအပေါက်လေးမှာထိုးထည့်လိုက်တယ်ပြီးသွားရင်ဆွဲထုတ်လိုက်တယ်ဒီလို3ရက်လေးဖြစ်နေရယ်3ရက်ဖြစ်ပြီဆိုရင်ဒီလိုချီကိုတစ်ပတ်ရစ်တယ်ရစ်ပြီးတော့အကုန်လုံးကိုဒါဆွဲထုတ်လိုက်ပါမယ်ရှင်ဒါမျိုးလေးကိုဆက်ထိုးသွားပါမယ်เนาะ HTC တိုင်လက်ပေါ့เนาะတိုင်လက်လေးဆက်ပြီးထိုးသွားပါမယ်ရှင်ဒါဆိုရင်
ပြီးသွားပြီနော်ဒါဆိုရင်HTC hashtag crochet လေးပြီးသွားပါပြီရှင် hashtag crochet တိုင်းလက်ပေါ့နော်ဒီတိုင်းလက်လေးပြီးသွားပါပြီရှင် အခုကစာကြီးကတရက်ဒီ၄ခုမြောက်ပေါ့နော်ဒီ၄ခုမြောက် double crochet DC တရက်တိုင်ရှည်မြန်မာလို့ဆိုတော့တရက်တိုင်ရှည်ပေါ့နော်သူ့ရဲ့သင်္ကေတလေးက pattern လေးကဒီတီလေးမှာအဆောင်လေးတစ်ခုချစ်ထားတယ်ပေါ့နော်အဲ့ဒါလေးကိုထိုးပြပေးသွားပါမယ်ရှင် double crochet DC တရက်တိုင်ရှည်ပါရှင်ခုနကစာကြတော့ဒီတိုင်လက်ထိပေါ့နော်HTCC ဒီဟာလေးကိုထိုးပြီးသွားပြီဆိုတော့အခုတရက်တိုင်ရှည်လေးကို DC လေးကိုစာကြရစပြီးထိုးတော့မယ်ဆိုတော့သူ့ကိုဖွင့်ပြီး3ခါတက်လိုက်ပါမယ်ရှင်နဲ့3ကတက်ပြီးဆိုတော့တစ်ဖက်လှည့်လိုက်မယ်ပေါ့နော်ဒီအပေါ်ကိုတန်းသွားမှာဆိုတော့တစ်ဖက်လှည့်လိုက်ပါမယ်ရှင်တစ်ဖက်လှည့်ပြီးသွားပြီဆိုရင်အခုတရက်တိုင်ရှည် double crochet လေးကိုထိုးမယ်ဆိုတော့အခုစာကြရဒီဟာကိုခြီလေးကိုဒီလိုလေးတရက်တိုင်လိုက်တယ်ပေါ့နော်တရက်တင်လိုက်တယ်တင်ပြီးရင်သူ့ဘေးနာဒီအပေါက်လေးမှာထိုးလိုက်တယ်ထိုးပြီးတော့ဒီမှာ3ခုပေါ့နော်3ခုဖြစ်နေတယ်3ခုဖြစ်နေတယ်ဆိုရင်ဇာတ်ဒီတရက်ထက်ရစ်တယ်ရှစ်ပြီးတော့ဒီနှစ်ပင်ပေါ့နော်ဆွဲထုတ်ပါမယ်ရှင်နှစ်ပင်ဆွဲထုတ်ဒီမှာနှစ်ပင်ကြံပါမယ်ရှင်နှစ်ပင်ကြံရင်နောက်ထပ်တရက်ရှစ်ပြီးတော့ဒီနှစ်ပင်လုံးကိုဆွဲထုတ်ပါမယ်ရှင်ဒါက DC double crochet တရက်တိုင်ရှည်ပေါ့နော်မြန်မာလို့ဆိုရင်တော့အဲ့ဒါလေးထိုးပြပေးနေရပါရှင်အဲ့တော့နောက်တစ်ခေါက်လေးထပ်ထိုးပြပေးပါမယ်ရှင်တရက်တိုင်ရှည်လေးထိုးဖို့အတွက်ဒီ DC ပေါ့နော် double crochet ထိုးဖို့အတွက်ဒီခြေလေးကိုဒီလိုမျိုးလေးဒီအောက်ကနေပေါ့နော်ဒီလိုလေးအောက်ကနေရှစ်လိုက်တယ်ရှစ်ပြီးတော့သူ့ဘေးနာအပေါက်လေးရှိတယ်အဲပေါက်လေးမှာဒီအလေးကိုထိုးထည့်လိုက်မယ်ထိုးထည့်ပြီးတော့ဒီခြေကိုယူဒီအပေါက်ကနေခွင်းလေးယူလိုက်တယ်ပေါ့နော်ယူရင်ဒီလို3ပေါက်လေးဖြစ်နေပါမယ်ရှင်3ပေါက်လေးဖြစ်နေရဆိုရင်စာကြီးရဒီ2ပေါက်ကိုထုတ်တယ်နောက်ထပ်2ပေါက်ထုတ်တယ်เนาะအဲ့လိုမျိုးလေးပါရှင်ထပ်ပြီးထိုးပြပါမယ်ရှင်တရက်တိုင်နဲ့ပြီးရင်ဒီအပေါက်လေးလေးထိုးလိုက်တယ်ပြီးသွားရင်3ပေါက်ဖြစ်နေတယ်3ပေါက်ဖြစ်နေတဲ့ဟာကို2ရက်ထုတ်တယ်2ရက်ထပ်ထုတ်ပါမယ်ရှင်ဒါက DC double crochet ဒီလို pattern လေးဖြစ်သွားပြီပေါ့နော်double crochet DC တရက်တိုင်ရှည်ထိုးနေရပါရှင်အဲ့တော့ဆက်ပြီးတော့ထိုးပြပေးသွားပါမယ်ရှင်ဒါဆိုရင်တရက်တိုင်ရှည် double crochet ပေါ့နော်ဒီစီလေးပြီးတော့ပါပြီရှင်ဒီလိုပုံစံလေးဖြစ်သွားမယ်ပေါ့နော်ဒါလေးပြီးတော့ပါပြီရှင်ခုဆက်ပြီးတော့ဇာကြီးကဒီ2ရက်တိုင်ရှည်ဒီ treble crochet TRC ပေါ့နော်ဒီသူ့ရဲ့သင်္ကေတလေးကဒီတီလေးမှာအဆောင်လေးနှစ်ခုချစ်ထားတာပါအဲ့ဒါလေးကိုထိုးပြပေးသွားပါမယ်ရှင်ခုနကဇာကြီးကဒီမှာ double crochet DC ကိုထိုးပြီးသွားပြီဆိုတော့အခု2ရက်တိုင်ရှည် TRC treble crochet ကိုဆက်ပြီးတော့ထိုးပြပေးသွားပါမယ်ရှင်အဲ့တော့အဲ့ဒါလေးထိုးဖို့အတွက်ဖွင့်ပြီးလေး3ချက်တက်လိုက်ပါမယ်ရှင်တက်ပြီးတော့ဒီဘက်ကိုတစ်ဖက်လှည့်လိုက်ပါမယ်ရှင်လှည့်ရင်အခု2ရက်တိုင်ရှည် TRC ကိုထိုးဖို့အတွက်ဇာကြီးကခုနက DC ကြတော့သူက1ရက်ပဲရတာပေါ့နော်အခု2ရက်တိုင်ဆိုတော့ဒီဟာကို2ပတ်ပေါ့နော်ပတ်လိုက်ပါမယ်ရှင်ဒီလို2ပတ်လေးပြီးရင်သူ့ဘေးနာဒီအပေါက်လေးမှာထိုးလိုက်မယ်ပေါ့နော်ထိုးပြီးတော့ဒီမှာသူကဒီမှာခွင်းလေးကညလာမသိဘူးเนาะဒီမှာခွင်းလေးက4ခုဖြစ်နေပါမယ်4ခုကိုစာကြရ2ခုတစ်ခါထုတ်တယ်ပြီးရင်3ခုကြံမယ်3ခုကြံရင်2ခုတစ်ခါထပ်ထုတ်တယ်ပြီးရင်2ခုကြံတယ်ပြီးွားရင်2ခုလုံးထုတ်လိုက်ပါမယ်ရှင်ဒါကတော့ဟိုပါပေါ့နော် travel crochet TRC 2ရက်တိုင်ရှည်လေးပါရှင်ဆက်ပြီးတော့ထပ်ပြီးပြပေးပါမယ်ရှင်ဒါလေးကိုဇာကြရ1ရက်2ရက်တိုင်နဲ့ပြီးွားရင်သူ့ဘေးကဒီအပေါက်လေးမှာထိုးလိုက်ပါမယ်ပြီးွားရင်ဒီခြေလေးကိုဆွဲထုတ်ရင်ဒီမှာသူက၄ပေါက်ပေါ့နော်၄ပေါက်လေးခွင်းလေး၄ခုကဒီအက်လေးမှာဝင်နေပါမယ်ရှင်အဲ့ခါကျရင်ဇာကြရ2ရက်
2ပေါက်ရင်ထုတ်တယ်ပြီးွားရင်ဒီ3ပေါက်ကျန်တယ်3ပေါက်ကျန်ရင်ဒီ2ပေါက်ကိုထပ်ထုတ်တယ်ပြီးရင်2ပေါက်ကျန်တယ်2ပေါက်ကျန်ရင်2ပေါက်လုံးထုတ်တယ်ဒီလိုမျိုးလေးပေါ့နော်ဒါလေးက travel crochet တရားစီပေါ့နော်2ရက်တိုင်ရှည်လေးပါရှင်ဒါလေးဒီလိုမျိုးလေးဖြစ်သွားပါပြီအဲ့တော့ဆက်ပြီးထိုးပြပေးသွားပါမယ်ရှင်2ရက်တက်တယ်ပြီးွားရင်ဒီအပေါက်လေးကိုထိုးလိုက်တယ်ပြီးွားရင်ဒီမှာသူက4ပေါက်ပေါ့နော်4ခွင်းလေးဖြစ်နေ2ခွင်းရင်ထုတ်တယ်ပြီးသွားရင်3ခွင်းကျန်မယ်3ခွင်းကျန်တာကို2ခွင်းထပ်ထုတ်တယ်ပြီးွားရင်2ခွင်းကျန်တယ်2ခွင်းကျန်တာကို2ခွင်းလုံးထပ်ထုတ်တယ်2ရက်တိုင်နဲ့ပြီးွားရင်သူပြအပေါက်လေးမှာထိုးလိုက်တယ်ထိုးပြီးတော့ခြေလေးကိုဆွဲထုတ်ရင်ဒီမှာ၄ခွင်းလေးဖြစ်နေရယ်၄ခွင်းဖြစ်တာကို2ရက်ထုတ်တယ်ပြီးွားရင်3ခွင်းကျန်တယ်3ခွင်းကျန်တာကို2ရက်ထပ်ထုတ်တယ်ပြီးွားရင်2ခွင်းကျန်တယ်2ခွင်းကျန်တာကို2ခွင်းလုံးအကုန်ဆွဲထုတ်တယ်နော်ဒီလိုမျိုးလေးဒါကtravel crochet တရားစီ2ရက်တိုင်ရှိလေးပါရှင်အဲ့တော့ဆက်ပြီးဒီမှာကျန်တဲ့ဟာလေးတွေဆက်ပြီးထိုးပြပေးတော့ပါမယ်ရှင်အဲ့တော့ဒီလိုမျိုးလေးဖြစ်သွားပြီပေါ့နော်ဒါကတရားစီ2ရက်တိုင်ရှိအဲ့ဒါလေးကိုထုတ်ပြပေးသွားတာပါအဲ့တော့အခုကဇာကြီးကခြေထိုးနီးမှာအခြေခံပေါ့နော်ဒီ crochet တစ်ချောင်းထိုးနီးမှာအခြေခံဖြစ်တဲ့ဒီအဆင့်5ဆင့်ပေါ့နော်ဒီ pattern 5ခုကိုဇာကြီးကထုတ်ပြပေးသွားတာပါရှင်အရင်ဆုံးဒီဖွန်မီလေးထိုးတယ်ဖွန်မီအပေါ်မှာဇာကြီးကဒီတိုင်တိုပေါ့နော် SC လေးထိုးပြပေးသွားတယ် SC လေးပြီးသွားရင်ပြီးရင်တိုင်လက်ပေါ့နော်တိုင်လက်လေးကိုထိုးတယ်တိုင်လက် HTC လေးထိုးတယ် HTC ထိုးပြီးသွားပြီဆိုရင်ဇာကြီးကဒီတရက်တိုင်ရှည်ပေါ့နော် double crochet လေးကိုထိုးပြပေးသွားပါတယ်ရှင် double crochet လေးပါဒါလေးကဒီနောက်ဆုံးဟာကြတော့2ရက်တိုင်ရှည်တရားစီပေါ့နော် travel crochet လေးပါဒါဆိုရင်ပြီးသွားပြီပေါ့နော်အခြေခံအနေနဲ့ဒီအဆင့်5ဆင့်ပေါ့နော်ဒီခြေထိုးတဲ့အခါတစ်ချောင်းထိုး crochet ထိုးတဲ့အခါကျရင်မဖြစ်မနေပေါ့နော်သိရမယ်သိတဲ့နဲ့ဒီအခြေခံထိုးနည်း5ခုဖြစ်ပါတယ်ရှင်ဒါလေးပြီးသွားပါပြီရှင်အဲ့တော့ဆက်ပြီးတော့ဇာကြီးကဒီ magic ring ပေါ့နော်ခြိထိုးတဲ့အခါသုံးတဲ့ဒီဇာကြီးတို့အယုတ်ထိုးတာတို့ဒီခေါင်းစည်းခွင်းထိုးတာတို့မှာဆိုရင် magic ring လေးကိုသုံးပြုပြီးတော့ထိုးကြတယ်ပေါ့နော်အဲ့တော့ဒီ magic ring လေးကိုထိုးပြပေးသွားပါမယ်ရှင်magic ring လေးကိုစပြီးထိုးဖို့အတွက်ကခုနလိုပဲခြိကိုဒီလိုကင်ထားမယ်ပေါ့နော်ကင်ထားပြီးတော့ဒီခြိလေးကိုဒီလိုခွင်းလေးလုပ်လိုက်ပါမယ်ရှင်ဒီခွင်းကဒီအရှင်ပေါ့နော်ခွင်းလေးလုပ်မယ်လုပ်ပြီးတော့ခြိကိုဒီအက်လေးကိုဒီခြိခွင်းလေးတွေကိုထည့်ပါမယ်ရှင်ထည့်ပြီးတော့ဒါကျတော့ဒီအောက်ကနေပြီးတော့ခြိလေးကိုယူမယ်ယူပြီးတော့ဖွန်မီတစ်ခါပေါ့နော်ဖွန်မီတစ်ခါထိုးလိုက်ပါမယ်ရှင်ထိုးလိုက်ရင်ဒီလိုလေးဖြစ်နေမယ်ပေါ့နော်ပြီးသွားရင်ဒီဖွန်မီတစ်ခါဒီလိုလေးဖြစ်နေတဲ့အနေအထားမှာဆိုရင်ဒါကျတော့ single crochet ကိုဒီခွင်းလေးတွေကနေထည့်မယ်ထည့်ပြီးတော့ဒီ single crochet ပေါ့နော် single crochet SC လေးထိုးလိုက်ပါမယ်ရှင်ဒီလိုလေးဖြစ်သွားမယ်ပေါ့နော်အဲ့တော့ဒီဟာဆိုရင်ဒီလိုခွင်းလေးဖြစ်သွားပါမယ်ရှင်ဖြစ်သွားပြီဆိုရင်ဇာဂျူရာထပ်ပြီးတော့ဒီ single crochet SC လေးပဲပေါ့နော်ဆက်ထိုးပါမယ်ရှင်ဒီခွင်းလေးတွေကိုအလေးထည့်တယ်ထည့်ပြီးတော့ဒီမှာနှစ်ပင်ဖြစ်နေတယ်နှစ်ပင်ဖြစ်နေတာကိုနှစ်ပင်လုံးကိုယူပြီးတော့ဒီလိုလေးဆွဲထုတ်လိုက်မယ်နောက်ထပ်တစ်ခေါက်ပေါ့နော်ဒါလေးကိုဇာဂျီက9ခါပေါ့နော်9ခါလေးထိုးလိုက်ပါမယ်ရှင်ဒါဆိုတစ်ခါပြီးွားရင်ဒါလေးကိုဆွဲထုတ်တယ်ဆွဲထုတ်ပြီးတော့ဒီလိုလေးထပ်ထိုးတယ်အခုဒီလှုပ်ထားတာတွေကတော့လှုပ်ထားတာပုံစံတော့ magic ring ပေါ့နော် magic ring လေးလှုပ်နေတာပေါ့နော်အဲ့တော့ထပ်ပြီးထိုးလိုက်ပါမယ်ရှင်ဒီဟာ single crochet ဒီခွင်းလေးတွေပဲထည့်မယ်ထည့်ပြီးတော့ဒီလိုလေးနှစ်ပင်ထွက်လာတယ်နှစ်ပင်လေးဖြစ်နေပေါ့နော်နှစ်ပင်ဖြစ်တာကိုဒီရှစ်ပြီးတော့နှစ်ပင်လုံးဆွဲထုတ်လိုက်ပါမယ်ရှင်ဆက်ပြီးတော့ထိုးသွားလိုက်ပါမယ်ရှင်
ဒီခွင်းလေးတွေကိုထည့်မယ်ထည့်ပြီးတော့ခြီလေးကိုယူတယ်ယူပြီးတော့ဒီလိုနှစ်ခွင်းလေးဖြစ်နေတဲ့အနေအထားမှာခြီလေးကိုထပ်ထုတ်လိုက်ပါမယ်ရှင်အဲ့တော့ဒီလိုလေးဖြစ်သွားပြီပေါ့နော်ဒီလိုလေးဖြစ်သွားပြီဆိုရင်ဒါ single crochet ကိုဒီ magic ring နဲ့မှထပ်ထိုးရတာဖြစ်သွားပြီဆိုရင်ဒီဟာလေးကိုဒီခွင်းလေးကဒီအောက်မှာကျိုးလေးတစ်ခုရှိရပေါ့နော်ဒီခုနကခွင်းလောက်ခဲ့တော့ကကျိုးလေးအတူလေးပေါ့နော်တစ်ခုရှိပါတယ်အဲ့ဒီကျိုးလေးကိုကျွန်တော်ဆွဲလို့ရတယ်အဲ့ဒီကျိုးလေးကိုဆွဲလိုက်ပါမယ်ရှင်ဆွဲလိုက်ရင်ဒီလိုလေးစုသွားမယ်ပေါ့နော်ဒီလိုလေးဖြစ်သွားပြီဒီလိုလေးဆွဲလိုက်တာနဲ့သူကအရှင်ဖြစ်တဲ့အတွက်ဆွဲလို့ရပါတယ်ရှင်ဆွဲပြီးတော့ဒီလိုလေးဖြစ်သွားပြီပေါ့နော်ဖြစ်သွားပြီဆိုရင်ဒီဟာလေးကိုဒီကျိုးတူလေးကိုဆွဲရမှာเนาะကျိုးတူလေးကိုဆွဲပြရမှာပါကျိုးတူလေးကိုဆွဲပြီးရင်ဒီလိုလေးဖြစ်သွားပြီဆိုရင်ဇာတို့ကဒီခုနအစထိုးခဲ့တဲ့ဖွတ်မီးပေါ့เนาะဖွတ်မီးကိုဒီအလေးကိုထိုးလိုက်မယ်အစဒီထိုးခဲ့တဲ့ဒီဖွတ်မီးအပေါက်လေးတွေမှာဇာတို့ကထည့်မယ်ထည့်ပြီးတော့ခဏเนาะတခါတည်းဇာကြီးဟိုကလေ slit stitch ပါတခါတည်းပြလိုက်ပါမယ်ရှင် slit stitch ထိုးပုံထိုးနည်းလေးဟိုရှက်ကော်ပေါ့เนาะဒီ slit stitch ရှက်ကော်ထိုးနည်းလေးပါတခါတည်းဒီ magic ring နဲ့တွဲပြီးပြပေးမှာမလို့ရှင်အဲ့တော့ဇာကြီးကဒီအခုဒါဆို magic ring ဖြစ်သွားပြီပေါ့เนาะဒီ magic ring ကသူကခေါင်းစည်းခွင်းနေဒီအရုပ်ကလေးတွေထိုးတဲ့အခါကျရင်အသုံးပြုတယ်ပေါ့เนาะအဲ့တော့တခါတည်းဒီ slit stitch SLST slit stitch လို့ခေါ်တဲ့ရှက်ကော်ပေါ့เนาะဒီရှက်ကော်ကကြတော့သူကဒီခြီတစ်ခုနဲ့တစ်ခုဒီဆက်တဲ့အခါဆိုရင်ဟိုခြီကိုပေါ့နော်ဒီလိုမျိုးပတ်တန်နေနဲ့မထိုးဘဲနဲ့ဒီရှက်ကော်နဲ့ဆက်တာပေါ့နော်ဒီခြီအစနဲ့ဒီအဆုံးနဲ့ကိုဆက်တဲ့ပုံစံကိုပြောပြပေးတာပေါ့ရှင်အဲ့တော့ဒီ slit stitch လေးကိုစာကြည့်ထိုးပြပေးသွားပါမယ်ရှင် slit stitch ကဒီမှာဒီအပေါက်လေးရှိရဲ့ဒီအဆုံးပေါ့နော်အဆုံးရယ်ဒီအစမှာရှိရဲ့အစလေးရှိပါတယ်ရှင်အဲ့ဒီအစလေးကိုဇာတို့ကဒီခြေလေးကိုထိုးလိုက်တယ်ထိုးပြီးတော့ကျိုးလေးကိုထုတ်ခဲ့တယ်ပေါ့နော်ထုတ်ပြီးရင်တခါတည်းဒီခွင်းလေးမှာပထမခွင်းလေးမှာရှိတဲ့အဲ့ဒီဟာလေးကိုတခါတည်းဆွဲထုတ်တယ်ပေါ့နော်ဒါဆိုရင်ဒါ slit stitch လို့ခေါ်တဲ့ရှက်ကော်လေးပါရှင်ဒါဆိုရင်ရှက်ကော်လေးပါထိုးပြီးသွားပြီပေါ့နော်အဲ့တော့ရှက်ကော်လေးရှက်ကော်ကိုဟိုထပ်ပြီးအဓိကတော့ရှက်ကော်ကတော့သူကဒီအချီအစပေါ့နော်အစထိုးတာနဲ့ဒီအစုံနဲ့နေရာလေးတွေမှာခြီဆက်တဲ့သဘောတရားလေးကိုပြောတာပါရှင်ခြီဆက်တဲ့ဟိုခြီကိုတစ်ခုနဲ့တစ်ခုပေါ့နော်အစနဲ့အစုံလေးကိုဆက်ပြီးတော့အသုံးပြုရတဲ့ပုံစံလေးပါရှင်အဲ့ဒါကိုရှက်ကော်လို့ခေါ်ပါတယ်ဒါအခုဆိုရင်ဒီ magic ring ကိုmagic ring လေးကိုဒီ slit stitch ပေါ့နော်ရှက်ကော်လေးကိုဇာကြီးတစ်ခါလေးထိုးပြပေးသွားတာပါရှင်ဒါလေးဆိုရင်ပြီးသွားပါပြီဒါဆိုရင် magic ring လေးလုပ်ပြီးတော့ဒီရှက်ကော်လေးနဲ့ဒီအစနဲ့အစုံလေးကိုဆက်ပြပေးသွားတာပါရှင်ဆိုရင်ဒါလေးကပြီးသွားပါပြီရှင်ဒါလေးကmagic ring နဲ့ slit stitch ရှက်ကော်လေးပါရှင်အခုဆိုရင်တော့ခြီထိုးတဲ့ crochet အခြေခံပေါ့နော်ဟိုတချောင်းတို့ထိုးတဲ့အခြေခံထိုးနည်းလေးတွေကိုဇာတိပြပြပေးသွားပြီးပါပြီရှင်ဒါကတော့ဒီခြီထိုးတဲ့အခါအသုံးပြုတဲ့ဒီအသုံးပြုရတယ်ပေါ့နော်အမြဲတမ်းလိုအသုံးပြုရတယ်ဒီပတ်တန်5ခုပေါ့နော်ထိုးနည်း5မျိုးပေါ့နော်ထိုးနည်း5မျိုးပါရှင်ဒါလေးပါဒီဟာလေးကကြတော့ဒီ magic ring လောက်ပုံလုံးနည်းလေးနဲ့ဒီ slit stitch ပေါ့နော်ဒီရှက်ကော်လေးထိုးပုံထိုးနည်းလေးပါရှင်ခုဆိုရင်စာကြည်အားလုံးကိုထိုးပြပေးပြီးသွားပါပြီရှင်ဒီဟာလေးတွေကတော့အခြေခံသဘောတရားလေးတွေပေါ့နော်အခြေခံစထိုးခြင်းတဲ့သူတွေအတွက်ဒါလေးကအရန်အဆင်ပြေပါတယ်ရှင်အဲ့တော့ဒီဟာလေးတွေဆိုရင်လည်းဒီအခြေခံသဘောတရားမှာအမြဲတမ်းပါပြီးတော့အမြဲတမ်းထိုးရတဲ့ဟိုဒီပတ်တန်လေးတွေပါရှင်အဲ့တော့ဒါလေးပြီးသွားပါပြီရှင်အားလုံးကိုကျေးဇူးတင်ပါတယ်ဇာကြီး crochet ကိုကြည့်ရှုပေးတဲ့သူတွေဇာကြီးရဲ့ဗီဒီယိုလေးတွေကို
ကြည့်ရှုပေးတဲ့သူတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။ဇာကြီးရဲ့ဒီ YouTube channel လေးကိုလည်း subscribe လေးလုပ်ပေးကြပါလို့မြစ်တာရက်ခံပါတယ်ရှင်။နောက်ပိုင်းကျရင်လည်းဇာကြီးကဒီcrochet နဲ့ပတ်သက်တဲ့ထိုးနည်းလေးတွေဖူးတူတာရတဲ့ဟာလေးတွေကိုလည်းအမြဲတမ်းဗီဒီယိုလေးလုပ်ပြီးတင်ပေးသွားမှာဖြစ်တဲ့အတွက်ဇာကြီး crochet YouTube channel လေးကို subscribe လေးလုပ်ပေးကြပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။တတား